မင်္ဂလာပါရှင်1993ခုနှစ်ဒီဇင်ဘာလမေဒီမဂဇင်းအမှတ်100မှာစာရေးဆရာမကြီးလူလူတော်မှာရေးသားခဲ့တဲ့စနပွဲဈေးသည်ဆိုတဲ့ဝတ္ထုရှိဇာတ်လမ်းလေးကိုဖတ်ပြပေးမှာဖြစ်ပါတယ်ရှင်။ကျမတို့စီမံသူတို့စီးပွားရေးကဘာလဲလို့မေးရင်စနပွဲဈေးသည်လို့ဖြေမဲ့အယောင်ဝယ်သမားတစ်မျိုးရှိပါတယ်။သူတို့ကဖျားပွဲတွေမှာဈေးလိုက်ရောင်းတာပါ။ဒါပေမဲ့ဒီစကားကရေဘူးရသိကြပါတယ်။ဖျားပွဲဆိုတာကလည်းတဲပုံစီရီပွဲကိုရောင်ပြည့်ဖျားပွဲကစားပြီးမန်းဆက်တော်ပွဲထီအောင်အကြီးအသေးအစားစားရှိတယ်လေ။ပွဲစည်းတွေကလည်းလေဘူးကောင်းရောင်းတဲ့သူတောင်မုတ်ပြားတက်လက်ရောင်းတဲ့သူအကျော်ဆိုင်ဆိုတာမျိုးကစားပြီးအထည်ဆိုင်ကြီးတွေအထိရှိသမို့လား။အဲ့ဒီတော့စနပွဲစည်းတွေဆိုတာကိုနည်းနည်းရှင်းအောင်ရေးပြပေးရစီ။ကျမတို့စီမံတနှစ်မှာတကြိမ်သာကျင်းပတဲ့ဒေသဆိုင်ရာတကူကြီးဖျားပွဲတော်တွေရှိပါတယ်။အဲ့ဒီပွဲတော်ကြီးတွေထဲမှာဒေသကြီးရင်ကြီးတယ်လို့ပွဲကင်းကြီးတဲ့ဖျားပွဲကြီးတွေကိုဗြိတိရှအစိုးရရှိစဉ်ခါတုန်းကဂဇက်ရဖျားပွဲကြီးများလို့သတ်မှတ်ပေးပါတယ်။အဲ့ဒီဂဇက်ရပွဲကြီးတွေမှာရွှေဘုံမြို့တော်ဇေဒီပွဲ၊ပခုတ်ကူတီယိုရှင်ပွဲ၊မကွေးမြတလွန်ပွဲ၊ပန်းအိုင်ရွှေမုတ်တော်ပွဲ၊ပုဂံအာနန္ဒပွဲစတာတွေပါတာပေါ့ဒီဖျားပွဲကြီးတွေရဲ့ပွဲတော်ရက်ဟာ10ရက်ကနေပြီး15ရက်အထိကြာတဲ့ပြီးပွဲကင်းကြီးဟာကြီးလွန်းလွန်းပွဲကင်းထဲမှာကိုပဲအုပ်ချုပ်ရေးယုံပွဲကင်းကတဲ့ပွဲကင်းတိရစ္ဆာန်ထောင်ပွဲကင်းစေဘေးကန်းဆိုတာတွေကိုစောက်ထားပေးရပါတယ်ပြီးတော့အစီဆုံးပွဲရက်တွေကိုလည်းဒေသဆိုင်ရာကျောင်းပိတ်ရက်ရုပ်ပိတ်ရက်သတ်မှတ်ပေးထားပါသေးတယ်ရက်ရွာမှာရှိတဲ့တကူးကြီးဖျားရဲ့လူပွဲ၊စွန်ညီလောင်ပွဲ၊စီမီးပူဇော်ပွဲများကိုဖျားပွဲတို့ရဲ့ထုံးစံအတိုင်းကျင်းပလှူဒန်းကြပါတယ်။ဒါပေမဲ့အဲ့ဒီပွဲတော်တွေကိုမှီးပြီးဒေသအတွက်အယောင်အဝယ်ပြုလုပ်ရာကတစ်နှစ်တစ်နှစ်ဈေးကြီးခင်းကျင်းတာကဒီကစက်ရဖျားပွဲကြီးများရဲ့ဝိသေသလက္ခဏာပါ။ကျမတို့နိုင်ငံကတောင်သူလယ်သမားများဟာလူများစုဖြစ်တဲ့နိုင်ငံမဟုတ်လား။အဲ့ဒီတော့ဒေသတစ်ခုရဲ့ကောက်ပဲသီးနှံပေါ်ချိန်မျိုးမှာခင်းကျင်းပွေးတဲ့ပွဲစည်းကြီးရှိရာကိုဖျားဖူးရင်းကုံဖလဲမှုလဲပြူရင်းဆွေမျိုးမိတ်တင်ကဟာရီနဲ့လဲတွေ့ရင်အနေနဲ့အရရက်ကပဲပွဲတော်ကိုလာကြတယ်လေ။တစ်နှစ်တာအတွက်အပန်းလဲဖြစ်ရင်ပေါ့။ရွှေပွဲလာရီထဲမှာတော်တော်များများကကိုပါလာတဲ့ထွက်ကုန်ကလေးတွေကိုပွဲကင်းကြီးထဲမှာပဲတနေရာမှာပြန်ကျဈေးတယ်ဖြစ်နေရောင်းချတတ်ကြတယ်ပြီးတော့အဲဒီကရတဲ့ပတ်စံနဲ့ကိုလိုအပ်တဲ့အရာရာကိုပွဲစည်းကပြန်ဝယ်ပြီးဝယ်ကြချမ်းကြတယ်ဒီလိုရောင်းစရာမရှိလဲငွေရှိတဲ့လူကငွေပိုက်လာပြီးတစ်နှစ်စာအိမ်သုံးလေယာသုံးပစ္စည်းတွေကိုဒီပွဲမှာလာဝယ်တာပါပဲကျမတို့မြို့နေလူတွေကမီနီမားကတ်တို့ဒပတ်မန့်တစ်စတိုးတို့ဆိုတာမျိုးတွေကိုဝင်ထွက်သွားလာနေကြပြီးဖျားပွဲကြီးဆိုတာရွှေကုံတကောင်းပွဲလောက်သာမြင်မှုတယ်ဆိုရင်အခုကျမပြောပြတဲ့ဂဇက်ရဖျားပွဲကြီးတပွဲလောက်ကိုကြုံဆုံရင်သွားကြည့်စေချင်ပါတယ်ဘယ်မှမှဘယ်တော့မှမမြင်မတွေ့ဘူးရတာတွေကိုမြင်တွေ့ရမှာပါဒေါနေလူတို့အတွက်နွားလဲဟာမရှိမဖြစ်ပြစ်တဲ့ပစ္စည်းလေဒါနဲ့ပဲထွန်ရရရတယ်ဒါနဲ့ပဲတည်ယူရတယ်ဒါနဲ့ပဲသွားရလာရတယ်ဓာတ်ဆီတို့ဒီဆဲတို့ကိုမှောင်ခိုကနေဝယ်သုံးနေစရာလိုတာမဟုတ်ဘူးဒါကြောင့်ဒီဖျားပွဲကြီးသေးတွေမှာနွားလဲသုံးပစ္စည်းကြီးနှစ်ပြပေါက်လောက်ရောင်းနေတာတွေ့ရပါလိမ့်မယ်တဘိုးတုံးတဘိုးကြီးတဘိုးကျိုးဆိုတာမျိုးတွေလှိမ်မှာတက်တဲ့ဆောင်းမန်းတို့ရန်နိုင်တို့ဆိုတာတွေနွားမှာတက်တဲ့နဖားကျိုးပွဲကျူခြူကုံတပြာစရာတွေနွားလဲနဲ့နွားနဲ့ဆိုင်တဲ့ပစ္စည်းတွေဘာမဆိုဝယ်လို့ရပါတယ်လဲတစီပွဲစည်းတန်းမှာတင်တက်ဆင်လို့ရအောင်ရောင်းချနေတာပါမြစ်သားရွှေမုတ်တော်ဖျားပွဲမှာဆိုရင်ရှမ်းပြည်နယ်ဘက်ကဆင်းလာပြီးနွားမြင်းရောင်းတဲ့ကုန်းတွေတွေဟာဝါးတပြန်မှာနွားငါးကောင်ချီဆယ်ကောင်ချီပြီးဝါးတပြန်ဘယ်လောက်လဲဈေးဆိုတာမျိုးရောက်နာမျိုးတောင်ရှိပါတယ်။မြင်းကိုလည်းနွားလိုပါပဲဝါအပြန်လိုက်ရောက်ပါတယ်။
ဟိုရုံးကဒီလိုပွဲမျိုးမှာတနစ်စာတခါတည်းဝေသွားဆိုတာကိုအစကသဘောမပေါက်ဘူးနောက်ပွဲကင်းကြီးထဲမှာပဲတို့စပားတို့နေလန်းတော့ခင်းနဲ့ဝါပြာလေးတောင်ကြီးတွေလေးချက်ဆက်တခင်ထားပြီးအဲ့ဒီပေါ်မှာထုံဖောက်ပြီးလဲပနစည်းတိုက်မှန်းမသိပုံရောင်းနေတဲ့ထုံးဆိုင်ကြီးတွေကြီးဆိုင်20အစိတ်တန်းရောင်းနေကြတာကိုမြင်တော့မှအိမ်မှာကွန်းစားဖို့ထုံးလဲဒီပွဲထဲမှာပဲတနစ်စာဝေရတာပဲဆိုတာကိုသဘောပေါက်ရတယ်။နှစ်ပေါက်သုံးရတဲ့ပစ္စည်းတယ်လားဆိုတော့မဟုတ်သေးပါဘူး။ပြီးခဲ့တဲ့သတင်းကြွတုံးကကျမသမီးတရက်ကအပြန်မကွေးများသလုံးပွဲနဲ့စုံနေလို့ပွဲကင်းတစိတ်တေးသားကိုဖျက်ပြန်ခဲ့တာမပြောသည့်ဆိုင်ကြီးဝဲရောရာရောပြပုတ်မတက်ခင်းရောက်နေတာမြင်ရတယ်။ဒီလောက်များတဲ့ငပြောသည့်တန်းစီမျိုးတခါမှမမြင်ဘူးလို့အံ့ဩသွားတာပဲ။ဒီငပြောသီးတွေကုံသလားမေးတော့ကုံတာပေါ်လို့ဖြေပါတဲ့ကုံရမှာပေါ့ငပြောသီးဆိုတာပုတ်တက်တဲ့ကုံစင်းမဲဟာမကုံမဲဘယ်ခင်ရောက်မှာမလဲပွဲတော်ဝဲမှာဆိုင်ငင်းရောက်တဲ့အယောင်သမားကြီးကတထောင်ကနေပြီးသုံးထောင်အတွင်းရှိပါတယ်ဗျံကြဈေးတွေကလည်းထောင်ထဲချီရှိတာပါပဲဒီပွဲတွေမှာအထဲသေးလိုမျိုးအလှကုံလိုမျိုးပကံခွဲရောက်လိုပစ္စည်းရောင်းသူမျိုးကတော့အရင်နီးကြီးပါတယ်သူတို့ကမန္တလေးလိုမျိုးမှာအခြေချပေမဲ့ပွဲတပွဲပြီးတပွဲလိုက်ရောက်နေသူများမှုတခါတလေအိမ်မဝင်မွဲပွဲကူးရောက်တာမျိုးလည်းရှိပါတယ်။သူတို့မှာရောင်းကုန်ကိုဖာရီတစ်တာရီနဲ့ထည့်သေးတယ်။ပွဲကင်းမှာမှန်ပြီးတော့နှလုံးလောက်ကောင်တာခေါ်တဲ့ငါးမျက်နှာမှန်ကားပြီးတော့တစ်လုံးလောက်နဲ့စာအုပ်တောက်ခွက်အိယာကင်းမှာပါပါတယ်။စာရင်ရိတ်ခါကတော့နှစ်ရက်စာသုံးရက်စာနဲ့အချောက်ချမ်းနည်းနည်းပါပြီးရောက်ရာအရက်မှာဝဲချက်စားတာပါဆိုင်တဆိုင်အတွက်ဆိုင်ကြီးရင်လူလေး၅ယောက်လောက်လိုက်ရပါတယ်ပွဲကိုရောက်တော့ပွဲကင်းကြီးထဲမှာဖျားလူကြီးတွေစီကပိုဝဲထားတဲ့ဆိုင်ကန်းကလေးထဲမှာပဲပွဲရဲ့တလျှောက်လုံးအိမ်လုတ်ပြီးနေကြရတာပါဒီလောက်ကျဉ်ကျက်တဲ့နေရာမှာဘလို့အိတ်ဘလို့စားပါသလဲလို့အမေကြီးတော့ကိုရတဲ့ဆိုင်နေရာဟာဘုံကြီးချောင်းဝိုင်းထဲမှာစာတင်ချောင်းဝိုင်းကြီးထဲမှာဒါမှမဟုတ်လူနေအိမ်တွေရှေ့ဆိုရင်ရေချိုးဖို့အပေါ်ပါဆွမှုစတဲ့ပြဿနာတွေဟာအလိုက်အထိုက်ဖြေရှင်းသွားလို့ရပါတည်းဓမင်းချက်တာလဲဆိုင်နောက်မှာကပ်ပြီးချက်စားလို့ရတယ်အဲကွင်းကြီးထဲမှာဆိုရင်တော့ဖျားလူကြီးတွေကရေအိမ်တို့ဘာတို့ယာယီစီမံပေးတတ်တည်းဒါပေမဲ့အမြဲတမ်းဈေးလိုက်ရောင်းနေတဲ့ဈေးတယ်ကြီးတွေအဖို့ပွဲကင်းသားမှာပဲမြို့ကန်မိတ်ဆွေကောင်းတွေရတဲ့တွေ့တတ်တယ်။အဲ့ဒီမိတ်ဆွေတွေကပွဲတော်ချိန်ရောက်ရင်ညှော်နေကြတာ။ကိုအိုးကိုချက်စားတာကလွဲရင်ကြံကိစ္စတွေအားလုံးမိတ်ဆွေရဲ့အိမ်စီမှာပြီးစီးတတ်တယ်။ကိုမျိုးကိုရွာဆိုပေမဲ့ဆိုင်ကနားအတီတကြဝဲပြီးရောင်းရဝဲရတယ်လို့အိမ်တွေမရပါဘူး။ပွဲစီလိုက်ရတာကကတိကြီးရှိလာပါတယ်။အရင်နှီးကလည်းတီးလာတာမဟုတ်ဘဲနဲ့ဘဲမှမရွှေ့ရတဲ့ဆိုင်မျိုးနဲ့ခင်းရောက်ရတာမကောင်းဘူးလားလို့ကျမကမေးတော့သွားအောင်ပြန်အောင်ဆိုင်သိင်းအောင်ဆိုင်ခင်းအောင်ဆိုတဲ့ဒုက္ခတွေတော့ရှိတာပေါ့ဒါပေမဲ့လုံနေကြတော့လေဒါကဒုက္ခလို့မထင်တော့ပဲရိုးသွားပါတယ်စနပွဲလိုက်တဲ့ကျေးဇူးတွေလည်းရှိသေးတာကိုစနပွဲသေးတယ်ဆိုတာသူများနဲ့မတူပါဘူးတရွာတကြီးစောက်တယ်ဆိုတာလို့တမျိုးမှာကိုနဲ့တကယ်ရင်းနှီးသွားတဲ့မိတ်ဆွေတွေအများကြီးဖြစ်ခဲ့တာပါဒီမိတ်ဆွေတွေကိုမျိုးလာလဲရင်ကိုယ့်အိမ်မှာတက်ကိုစေးပြီးကိုကပြန်ကျွေးမွေးဧကံပါတယ်ဖခင်ပထိုးလဲလိုက်ပို့ပါတယ်တကယ်လို့ကိုကမျိုးစေးမှာသမီးကိုဖြစ်စေတားကိုဖြစ်စေဆိုင်တဆိုင်တက်ခင်းပေးထားတယ်ဆိုရင်လဲဒီမိတ်ဆွေကကိုသားသမီးဆိုင်မှာပဲဝယ်စရာရှိရင်ဝယ်တာပါဒီလိုမိတ်ဆွေကောင်းနေပေါ်ဖို့မလွယ်ပါဘူးသူတို့ကပြန်ဖြေပါတယ်ပွဲစည်းလိုက်နေကြဈေးတွေကပွဲတော်ရဲ့ရောက်လာရင်ကိုရောင်းချခဲ့တဲ့ပွဲကင်းကြီးကိုမြင်ရောက်ပြီးသွားကျင်နေတာပဲရောင်းညင်နေတာပဲလမိုင်းစည်းနေသလိုပေါ့လို့လဲတချို့ပွဲစည်းတွေကပြောပြပါတယ်လူကသိစီတော့အဲ့ဒီပွဲတွေမှာဇက်တပင်ကြီးတွေကလည်းစုံမစုံရှေးတုန်းကများဥဖိုးစိန်တို့လိုဇက်ကောင်ကြီးကတော့မှပွဲစည်းလာကြတဲ့အခါကသေးတယ်ဥဖိုးစိန်မကတဲ့နှစ်ဥစိန်ကတော့လာတယ်ဒီအပြင်လဲတခြားဇက်တွေ20 30လာသေးတဲ့ဥဖိုးစိန်တို့မရှိတော့တဲ့နောက်နောင်တခင်မှာတော့ရွှေမန်းတင်မောင်အောင်လန်တော်ခင်စိန်ကနက်စိန်ငိမ့်ငယ်ရင်ညွန့်တင်
မြို့တော်သိမ်းအောင်စသဖြင့်40လောက်တော့ကကြတယ်တနည်းမှတစ်ခါကြည့်ရတဲ့ပွဲမှုဘဏညယုံသွင်းသွင်းယုံနိုင်ပွဲကြည့်သူတွေခဲနေအောင်ရှိပါတယ်ဇက်နဲ့ဇက်ကန်ထရိုက်တွေလည်းအလုပ်ဖြစ်ကြပါတယ်အဲ့ဒီ12ပွဲစည်းကြီးတွေမှာသဘောကျစရာအကောင်းဆုံးဈေးဆိုင်ကြီးတွေကတော့စင်အိုးစင်ကွက်ရောင်းတဲ့ဆိုင်ကြီးတွေပါစင်ပစ္စည်းဆိုတာကလည်းကျမတို့လူနေမှုမှာမရှိမဖြစ်တဲ့ပစ္စည်းမျိုးမဟုတ်လားအဲ့ဒီတော့စင်ပစ္စည်းဆိုင်ဒီဇိုင်းဟာပွဲစည်းမှာနေရာအကျယ်ဆုံးယူတယ်ပစ္စည်းအများဆုံးဖြန့်ခင်းတယ်ဒါကြောင့်သူ့ကိုပွဲစည်းကြီးရဲ့အစွန်ပြားမှာဖြစ်ဖြစ်ကြောဘက်မှာဖြစ်ဖြစ်နေရာပေးရတယ်ဒီလိုမပေးလို့လည်းမရဘူးကြည်ပါသူကရောင်းမှုခင်းထားတဲ့အထဲမှာစင်အိုးပါဆိုတော့ငပိထက်စားထဲဖို့တလမဲဒဇလဲဝင်အိုးငယ်ကစားပြီးပိတ်တာ50ဝင်အိုး100ဝင်အိုး150ဝင်အိုးအထိခင်းထားတာမဟုတ်လားစီလောင်မှုရေလောင်မှုဆိုရင်ဒီစင်အိုးကြီးတွေမရှိလို့ဖြစ်တာမှမဟုတ်ပဲတံပီပါရီခုနောက်ပိုင်းမှာသုံးလာပါရဲ့ဒါပေမဲ့စင်အိုးလိုမတန့်ရှင်းပါဘူးစင်အိုးရာဝင်950ဝင်ကြီးတွေကမြေရဲတဝက်လောက်မြုပ်ပြီးချထားလိုက်သုံးပါလေရောသူ့တသက်ငါတသက်စင်အိုးသားမကစင်ကွက်အကြီးသေးစင်အင်တုံအရွယ်အစားစားနဲ့စင်ပန်းအိုးစင်ငယ်ုံဆုံးစင်စီမီကွက်စင်ပန်းဆိုင်စင်အိုးဘုတ်ဂျိုးယုံအိုးဆုံးလို့သာနေပါရောစင်ဆိုင်၄50ဆိုင်ခင်းလိုက်ရင်ဘလုံးကွင်းကြီးတွင်များဖြင့်ပြည့်သွားမခံပါပဲဒီလိုဖျားပွဲစည်းမျိုးကိုကျမတသက်မှာပထမအဆုံးမြင်မှုတာမြောင်ဖျားပွဲကြီးမှာပါအဲ့ဒီပွဲစည်းတန်းကြီးထဲမှာနှီးနဲ့ကျိန်းနဲ့ဝါကိုရထားတဲ့လူသုံးကုန်ဆိုင်ပစ္စည်းတွေဟာတပြားပေါင်မကပဲကိုကျမတို့ဈေးကြီးတွေမှာဒီလိုဆိုင်မျိုးတစ်ဆိုင်စနှစ်ဆိုင်စပဲမြင်ဘူးတာဖြစ်လေတော့အံ့ဩငေးမောလို့မဆုံးပါဘူးတောင်သူလယ်သမားတွေသုံးတဲ့ချင်းနှောင်းမျိုးဆိုရင်ဆလဲတောင်းပြီးတော့စိတ်တောင်းခွဲတောင်းတင်းတောင်းလောင်းတောင်းကြိုက်ရလက်ရရွေးဝဲလို့ရတယ်ဘန်းစကောစကားရီတွေကလည်းအရွယ်မျိုးမျိုးအစိတ်ကျဲအစားစားလေရအကောင်အညံ့စုံလို့ပါပဲပုတ်တွေတောင်းတွေပလုံးတွေထဲစရာတဲယူစရာတွေကလည်းစုံမစုံမမြင်ဘူးဓာရီတောင်ပါပါတယ်ပြီးတော့ခင်းစရာကာစရာဖြာနဲ့ရိုင်းတွေကလည်းအရွယ်အစားလိုသလောက်အရေးအတွက်ကိုဝယ်လို့ရတယ်လေတောသူတောင်သားတွေကဒီလိုပွဲမှာတစ်နှစ်တစ်ခါလိုအပ်အရာရာကိုဝယ်ထွက်ရတယ်ဆိုတာဟုတ်မှာပဲလို့ဒီတော့မှသဘောပေါက်ရပါတယ်ရှင်အားလုံးကိုကျေးဇူးများ၏တင်ပါတယ်ရှင်